ミングラミングラババー。ー。皆さん、こんにちは。今日は面接で外国人がやりがちなミスを3つ紹介します。ဒီနေ့တော့နိုင်ငံခြားသားတွေအင်တာဗျူးမှာအမှားများပြီးတော့ကြားတဲ့အချက်၃ချက်ကိုပြောပြပေးသွားပါမယ်1つ目は、敬語ができていないです。大丈夫です。いや、OK です。ではなく、はい、承知しましたまで言いましょう。ပထမအဆိုးကကြတော့ယဉ်ကျေးတဲ့ပုံစံမသုံးနိုင်တာပေါ့နော်ဒါဥပမာဆိုလို့ရှိရင်ဒါလုံနိုင်လားအဆင်ပြေလားလို့မေးတဲ့ခါကျရင်လုံနိုင်တယ်အဆင်ပြေတယ်ဆိုတာပဲမဟုတ်ဘဲနဲ့နားလည်ပါပြီလို့သိပါပြီလို့ဆိုတဲ့ဟာမျိုးသုံးတာတို့နောက်ပြီးလို့ရှိရင်ဥပမာထားပါတော့ညာဆိုင်လုံနိုင်လားဆိုပြီးကိုကအမေးခံရတယ်ဆိုလို့ရှိရင်လုံနိုင်ပါတယ်ဒါဘာဖြစ်လို့လဲဆိုတော့ကျွန်တော်အရင်အလုပ်မှာလည်းဒါမျိုးတွေလုပ်ခဲ့ဘူးပါတယ်ဆိုတော့အထီကိုဆွဲခေါ်ပြီးတော့ဖြေနိုင်မှုလိုပါတယ်2つ目は、志望動機が曖昧なことです。お金が欲しいだけではなく、なぜこの会社なのか、何がしたいのかまでちゃんと言うようにしましょう。နောက်တစ်ခုကကြတော့ရှောက်ထားတဲ့အကြောင်းရင်းကကြတော့ဟိုပြက်ပြက်သားသားမရှိတဲ့ဟာမျိုးပေါ့ဥပမာဆိုလို့ရှိရင်ထားပါတော့ဘာကြောင့်အလုပ်လျှောက်တာလဲဆိုတော့တချို့တွေနောက်ပြီးတော့ဖြေတာမျိုးတွေရှိတယ်သိမလားပတ်စံမရှိလို့လှုပ်လျှောက်တာတို့ဘာတို့မဟုတ်ဘဲနဲ့ဒီ company မှာပဲရှိတဲ့ဒီ media ကိုတက်ကိနာတို့ပေါ့တခြား company မှာမရှိဘဲနဲ့ဒီ company မှာပဲရှိတဲ့အကြောင်းရင်းတစ်ခုခုကိုစိတ်ဝင်စားလို့လျှောက်တယ်ဆိုတဲ့ဟာမျိုးကိုမဖြစ်မနေထည့်ပြောဖို့လိုအပ်ပါတယ်3つ目はリアクションが薄いことです。日本はうなずきや笑顔がすごく大事なので、無症状だとやる気がないと思われてしまいます。နောက်တစ်ခုကကြတော့ကျွန်တော်တို့ဒီအမှုအရာပေါ့နော်အားနေတာပေါ့အမှဂျပန်မှာဆိုလို့ရှိရင်ဒါအလိုက်အထိုက်ပေါ့ခေါင်းညှိပေးရတာရှိတယ်နောက်အဲ့လိုပြုံးပြရတာမျိုးတွေရှိတယ်ပေါ့နော်အဲ့လိုမဟုတ်ဘဲနဲ့လုံးဝမျက်နှာသိမ်းနေနေပြီးတော့စိတ်မပါတဲ့လိုမျိုးကြီးလုပ်နေရဆိုလို့ရှိရင်လည်းကိုယ့်အတွက် in short ကတိတ်ပြီးတော့မကောင်းပါဘူးဗျこの3つに気をつけて面接を頑張ってください。ဒီအချက်၃ချက်ကိုသတိထားပြီးတော့အင်တာဗျူးမှာလက်တွေ့အသုံးချကြည့်ပါဗျ他の動画で求人も紹介しているので、ぜひフォローしてお待ちください。တခြားဗီဒီယိုတွေမှာလည်းအကိုတို့အလုပ်ခေါ်စာကြီးလည်းအများကြီးတင်ပေးတယ်ပေါ့နော်တင်ပေးဖို့တွေလည်းအများကြီးရှိတဲ့အတွက်ကြောင့်ဒီအကောင့်လေးကိုလည်းfollow လေးနှိပ်ပြီးတော့စောင့်ကြည့်ပေးပါဦးဗျကျေးဇူးတင်ပါတယ်